Bella의 슈퍼스타인 안홍민과 씨. Good morning을 연속살래 봐라. 바쁘게서로 디니 모모는 두두 맨날 빠이마 스킨케어 룰루야래 장르를 묘자매 디니 모닝 스킨케어 루틴이고 롭데 아카마 또 비아더즈나로 Bella의 참마 우선 complete skincare series 챘대 watermelon glow 네 또 비아더즈마래 아디다. Day routine level, 3 easy steps in Saya. As you can see, I'm going to buy my skincare salon. So, I'm going to buy my skincare salon. Skincare routine of Samshi, Nenat the Tanya Yen Savare. Ara Baja Vesuro, a da chow delu, a sensitive to delu, a da dry skin shire luriva, Mana by Mazo, Nenat the test of the Josie's in it, that we make combination net, oily skin solution, not Mapit money, Nenat the Dara Oya a dao, Mudio Gia, Makoya a daga, Mana by Ea Nola a kama, Kaiji labor, Kaiji lighted a kama, a da chow me, man, did you like Lucia, Nenaga. ဒီလိုမျိုးနေစင်နေတဲ့ရိုးရိုးတန်းတန်းဒါမှမိတ်ကပ်လေးတွေနေထားမယ်ဆိုလို့ရှိရင်ရမူဗာထပ်သုံးရမှာလို့ဝင်နေပြောင်းတယ်ဒါပေမဲ့ကိုယ့်ရဲ့မိတ်ကပ်ကအရင်ဟက်ဗီဖြစ်မယ်ဆိုလို့ရှိရင်တော့ဘယ်လာဒီဝါတာမဲလန်ဂလိုးမစ္စလာဂျယ်တူဖုန်းဒီဟာလေးကိုပြောပြချင်တယ်ဘာလို့လဲဆိုတော့ဒီဟာလေးကသူကမစ္စလာတက်ကနိုလော်ဂျီနဲ့လုပ်ထားတဲ့ဂျယ်ဖြစ်တဲ့အတွက်ကြောင့
ညနာသစ္စာပြာကိုမျက်နှာပေါ်မှာအနည်းဆုံးစက္ကန့်30ထားမှသာလေတကယ်ဒီညနာသစ္စာပြာရဲ့အကျိုးအာနိသင်တွေကမျက်နှာပေါ်ကိုတကယ်ဒါရိုက်ရောက်လိမ့်မယ်ပြီးရအခါမှာနောက်တစ်ခုကပြောချင်တာကဒီညနာသစ္စာပြာတစ်ခုကကိုယ့်ရဲ့အသားပေါ်ကရှိတဲ့ရေဓာတ်တွေဒီ ပြီးတော့တုတ်ပေးပါပြီးတော့တုတ်ပေးသွားတဲ့အခါမှာကိုယ့်ရဲ့မျက်နှာကအသားတော့ရေချောက်သွားပြီဆိုတဲ့အခါကျရင်ပြုံးကြည့်လိုက်တဲ့အခါမှာမျက်နှာကဒီတင်းတင်းဖြစ်ပြီးတော့အဲဆိုလို့ရှိရင်ဒါတေကြတယ်ဒီမျက်နှာတက်တဲ့စပြာကိုယ့်ရဲ့မျက်နှာပေါ်မှာရှိတဲ့ရေဓာတ်တွေကိုဒါဆက်လက်ပြီးတော့ထိမ့်သိမ့်ပေးထားတယ်မျက်နှာပေါ်မှာရှိတဲ့ရေဓာတ်တွေမဆုံးရှုံးသွားဘူးအခုဆိုလို့ရှိရင်မျက်
the matter. Then I'll give you a camera so you're not that tall at all, eh?
Tamaro toner serum, bono, Tima to put a shanta bozara, three and pungli and packaging me with the bozaware. A tema tapio, pungi to buy the adrazamota, mama sema, buaro. Pure D, watermelon glow, D toner serum, bono, valo do a toner serum, look, pure solution, do your texture ga, oh, ye jiji maho penny, jelly, ပြစ်ခလေးပေါ့เนาะပြစ်ပြစ်လေးအနစ်ခလေးဖြစ်တဲ့အတွက်ကြောင့်မလို့ဒါ Now, Pete, we let it down with the Tema Barret, hyaluronic acid, niacinamide, beta comma vitamin C, watermelon extract, dihari, anoma, puya, a tarnable, carino gama, who's a genot at the heart of my city. Tarnable, jelly don't look at all, never cup it. So, bouncy, bouncy, comes up, comes up, comes up, comes You don't pee while I can't control from the little daughter. As a doctor, serum will domain, serum will be pimmony, don't want to hang up, trip out ginsey, contact the barret, be a cutter machine, midnight, a thali go, cheesy, brightening effect, niacinamide, lame, vitamin C, zora, letter, nanahu, cheesy, a thou, cheesy, glossy, affected barret, resound, trip out ginsey, a digger, a chap, be a cutter machine, nana, the beanet, quit, trip out here. ကုန်သွားတဲ့အခါမှာဒီလိုမျိုးထုံးနှဆီရုံလေးကိုပြန်သုံးလိုက်တဲ့အခါမှာကိုယ့်ရဲ့ဒီချွေးပေါက်ဒီပါရီကအကုန်ပြန်ပြီးတော့သူ့နေရာသူပြန်ရောက်ပြီးတော့ချွေးပေါက်ကျင်းနေပြီးတဲ့အခါမှာအသားရေကွာလီတီကိုပို့ပြီးတော့ကောင်းစေတယ်။ဒါပြီးသွားတဲ့အခါဆိုရင်တော့အသားနဲ့ကြည်စင်မယ်အသားကိုကြည်ပြီးတော့အသားဖြူရယ်ဆိုတာဒီမှာ whitening ဆိုတော့ဝိုင်ဒနင်းဆိုတာကကိုယ့်ရဲ့မျက်နှာပေါ်မှာရှိတဲ့မလိုလားအပ်တဲ့ဒီနေရောင်ကြည်ကြောင်းရတဲ့ဒန်နေကြောင်းဖြစ်တဲ့ဒီအမဲဆက်ဒီအမဲခွက်ဒီအသားမညီတာလေးဒါလေးတွေကဟိုအရောင်ဖြော့ပြီးတော့ဒီဟာလေးတွေကပြန်ကောင်းသွားတဲ့အခါမှာ ကိုယ့်ရဲ့နှုတ်အသားအရာလေးကပိုပြီးပေါ်လာတဲ့အခါမှာအသားဖြူစီဖြစ်စေညိုစီဖြစ်စေအသားလက်တယ်လိုပဲဖြစ်စေဒါလေးကအသားကကြည်ကြည်လေးနဲ့ ပြီးရအခါမှာဒီဝါတာမယ်လန်ဆီရီးစ်တစ်ခုလုံးကအနမ်းကွန်မန့်တူဂျန်နယ်လို့ခေါ်တဲ့ဒီချွေးပေါက်ကိုမပိတ်စေတဲ့ကုန်သတ်ဒီပါတဲ့အတွက်ကြောင့်မလို့ဝတ်ချက်ထွက်တဲ့လူတွေနဲ့ဒါအသုံးရရတယ်ပြီးတော့ဒီဟာကိုသုံးမဲ့အခါမှာလည်းအစီအဦးတွေဝတ်ချက်နေထွက်ပါဘူးစိတ်မပူပါတော့ဘောနော်ဒီဟာလေးကိုဘယ်လိုသုံးရမလဲဆိုလို့ရှိရင်တော့ဒါအစီပြန်တက်တဲ့လူတွေအတွက်ဆိုလို့ရှိရင်အခုနော
ဒီကအဓိကအချက်ကဘာလဲဆိုတော့ရေဓာတ်ဖြစ်ပြီးမဲ့ brightening ဖြစ်စေမယ်ရေဓာတ်ဖြစ်တဲ့ဒါကိုယ့်ရဲ့မျက်နှာပေါ်မှာ moisture ဒီ hydrating hydration ဒါတွေကိုပြန်ပေးတယ် moisture hydrating အတူတူပါပဲအဲ့တော့အဲ့ဒါလေးကိုလုပ်ပေးတဲ့အပြင်နောက်တစ်ခုကကြာဒီထဲမှာပါတဲ့အဓိကဆက်ဆောင်ဖြစ်တဲ့ဒီဖရဲဒီအဆီအနှစ်တွေပြီးတော့ vitamin C ပြီးတော့ AHA အဲ့ဒါတွေပါတဲ့အတွက်ကြောင့်မလို့မျက်နှာပေါ်မှ
dari pi thua bi so lo shi jin do ko ga da date step a twet pi thua bi da ba mai le sunscreen ko ro lein sei jin ma de a pyin thaw mae so lo shin do da ga ro a long ti pi thaw mae phit ma ba a pyin thaw mae so lo shin day ma so lo shin ba lo ma so sunscreen so ra pa au pa ma phit de a twet ja mu lo da very easy peasy bo no ba le so lo shin tin na tin mae serum toner thaw mae pi de kha ja lo shin di jelly serum mi lo thaw mae da so lo shin no da jin lo day routine pi thaw bi okay aku so lo shin do night time routine le ko ma wen ni tu lo ya a jin lo a yin so byo chin na ra ko a tani da to la lo sha bi bi tani da ma so lo shin jin lo ni dan yi dan de dan a kon lo khan bi bi nyin na lein tha da ha yi le shi me pi lo aku so lo shin mask aw a de a lo ko ya a tha ko pyaung sin aw a yin so nyin na tet me nyin na tet de a kha ma di mo de man glo ye micellar gel to form di ha le ko tet de a kha ma micellar technology na lo tha de a twet cha mu lo nyin na ma shi ye a nyi a ji de a lo lo da pyaung sin aw phe sha bi de a lo a yin so nyin na tet de na tet bi twa yin do toner ပေါ့နော် facial toner ဒါကတော့ toner serum လို့ပဲကျွန်တော်ပြောချင်တယ်ဘာလို့လဲဆိုတော့ toner ထပ်ပို့ပြီးတော့နည်းနည်းလေးအရည်လေးနည်းနည်းလေးဖြစ်တယ်မျက်နှာပေါ်မှာလိမ့်တဲ့အခါမှာဂုံးမလို့ပဲねဒီလိုလက်ထဲမှာတစ်ခါလဲထည့်ပြီးတော့လိမ့်လို့ရတယ်သူက toner serum ဖြစ်တဲ့အတွက်ကြောင့်ဟုတ်လို့ဒါ 2 in 1 ပေါ့နော်ဒီအာဟိုကြဲကြဲမဟုတ်တဲ့အတွက်ကြောင့်ရေတံလည်းပြန်ဖြည့်ပြီးတယ်ပြီးတော့ချေပေါ့ကြည့်ကြည့်တယ်ဒါပြီးလို့ရှိရင်တော့ကျွန်တော်ကတော့ခုမှနည်းနည်းပြောလို့ရှိရင် jelly serum ဆိုလို့ရှိရင်လည်းဒါ D မှာသုံးတယ်အD မှာဆိုလို့ရှိရင်တော့ဒါအသားoily ဖြစ်တဲ့လူတွေဆိုတော့ဒီ step တစ်ခုနဲ့သုံးရတာပေါ့เนาะအခုဆိုလို့ရှိရင်ထပ်ပြီးတော့ night time မှာဆိုရင်ကျွန်တော်ကဒီဟာလည်းသုံးတယ်အပြင် watermelon glow jelly night cream ကိုသုံးတယ်ဒီထဲမှာကဖယဲဒီရဲ့အဆီအနှစ်30ရာခိုင်နှုန်းပါဝင်နေပြီးလို့ရှိရင် hyaluronic acid ပါမယ် AHA ပါမယ် vitamin C ပါမယ်အဲ့အတွက်ကြောင့်မို့လို့ညနာမှာတကယ်လူအပ်တဲ့ရေဓာတ်တွေကိုပြန်ဖြည့်ပေးတဲ့အပြင်ဒီတနေ့ကသွားလာလှုပ်ရှားထားလို့ကိုယ့်မျက်နှာပေါ်မှာစိုးကျိုးတွေဖြစ်လာတဲ့ဒီအမဲဇက်တွေနေရောင်ဒဏ်တွေဒါမျိုးတွေအားလုံးကိုလည်းပြန်ပြီးတော့သူကကုစားပေးတယ်ပြီးတဲ့အခါမှာကြာလို့ရှိရင်လည်းဝက်ချံကြောင်ကြံခဲ့တဲ့အမယူကလေးတွေပြီးတဲ့အခါမှာအသက်အရွယ်ကြောင့်ရရှိလာတဲ့ spot တွေကိုလည်းသူကဒါပြန်ပြီးတော့အရောင်ပြန်တင်ပြီးတယ်ကွာအဲ့တော့အဲ့အတွက်ကြောင့်မို့လို့မျက်နှာကကြည်ပြီးတော့ glow စေဖို့အတွက်ဒီWatermelon glow jelly night cream လေးကိုနောက်ဆုံးသုံးပြီးရအခါမှာတော့ကျွန်တော်တို့ဒီတနေ့တာနှစ်ချိုက်စွာအနာယူအိပ်စက်ပြီးရအခါကြလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒါ beauty routine လေးကပြီးတော့ပါပြီ